ခုတင်ပြပေးချင်တာကတော့ဒီငပလီကန်းကြီးရဲ့အလှကိုဖျက်ဆီးနေတဲ့အမိုက်တရိုက်တွေပဲဖြစ်ပါလေ။ဒီအမိုက်တရိုက်တွေကိုလူတွေကပဲဖန်တီးပြီးတော့လူတွေရဲ့စီကံမဲမှုကြောင့်ငပလီကန်းကြီးရဲ့အလှကိုဒီအမိုက်တရိုက်တွေကအကြီးတန်းရုပ်ဆိုးစေပါလေ။တကယ်တော့မိမိတို့ရဲ့ဒေတာမိမိတို့ရဲ့မြို့နယ်မိမိတို့ရဲ့နိုင်ငံကိုတာယာလှပစေနိုင်တဲ့သူကမိမိတို့ကိုယ်တိုင်ပဲဖြစ်တယ်ဆိုတာကိုသိဖို့လိုအပ်ပါလေ တာယာလှပတဲ့ငပလီကန်းကြီးလူမျိုးမှာမိမိတို့လာရောက်ရေကစားကြရှုခင်းနေကြည့်ကြပြောရွှင်ကြပြီးတော့တတရရတနန့်ရှင်းရှင်းနဲ့ငပလီကန်းကြီးကကြံရိတ်ခဲ့ရင်မကောင်းမေဘူးလားမိမိတို့တူးချင်းစီကတုံးထားတဲ့အမိုက်တွေနော်ရေဘူးကုန်တွေကိုမိမိတို့တူးချင်းစီကနေပြီးတော့မှစနစ်တကျစီကန်းတကျမစွန့်ပြစ်နိုင်ဘူးဆိုရင်တော့မိမိတို့ပြောင်းလဲခြင်းနေတဲ့ပြောင်းလဲလို့တဲ့မိမိတို့နိုင်ငံကိုပြောင်းလဲစီလို့တဲ့အရာဘာလဲလို့မေးရမှာဖြစ်နေပါလေ။ Republic ကန်းကြီးပါဝင်မြန်မာနိုင်ငံမှာရှိတဲ့ကန်းကြီးအားလုံးတာယာလှပစီဘူးအတွက်ဒါရောက်လဲပတ်ကြတဲ့သူအားလုံးကမိမိတို့ရဲ့အမိုက်တွေကိုစနစ်တကျဆွန့်ပြစ်ကြပါလို့တိုက်တွန်းလိုပါတယ်ကြည့်ရှိသူပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်နောင်လဲကောင်းကောင်းရရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးတော့ပါမယ်